ဒီအုပ်စုဒီစာရမဏမိသားစုအုပ်စုမိသားစုဝင်ဖြစ်ပြီးတော့ဒီအုပ်စုဒီဖျားခင်မိသားစုအဝင်ဖြစ်ပါတယ်။တနည်းပြောမယ်ဆိုဒီအုပ်စုဒီအပြည့်ရှိသောအုပ်စုဒီအုပ်စုဒီအပြည့်မရှိသောအုပ်စုဒီအုပ်စုဒီအပင်ငယ်ကိုဗီဇာမရှိဘဲနဲ့နော်လွယ်လွယ်တူတူသွားနိုင်တဲ့အုပ်စုဒီအုပ်စုဒီကောင်းကင်ရှင်ပြည်တော်ကိုယေရှုခရစ်ကိုယုံကြည်လက်ခံတဲ့အုပ်စုဖြစ်တဲ့ကြောင့်